Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနေနဲ့ဖြစ်မှာ service add page တစ်ခုဖြစ်ပါတယ်ဒီ page ကိုကျွန်တော်တို့ပြန်ဆင်းအောင် Facebook team ကိုဘယ်လို request တွေတင်သွားရမလဲဘယ်လို affiliate တွေမိသွားရမလဲဆိုပြီးဒီနေ့ဒီ video မှာအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဒီ video ကြတော့ part 2 video ဖြစ်ပါတယ် part 1 video မှာဒီ page owner မသိနားမလဲပဲသူရဲ့ page မှာဘယ်လို post တင်ခဲ့မိတယ်ဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ကျွန်တော်အခုလိုမျိုး straight TV page quality အနေနဲ့ဖြစ်သွားခဲ့တယ် page ကိုဘယ်လို setup လုပ်ပြီးသွားရမလဲဆိုပြီးအားလုံးအသေးစိတ်part 1 video မှာကျွန်တော်ရှင်းပြပေးထားပါတယ်ဒီ part 2 video မှာတော့အနီရောင်နဲ့အစင်းအလုပ်ပေါ်လုံးကြီးအားလုံး step by step လို့ကျွန်တော်ပြပေးမယ်ကျွန်တော်ဒီထဲမှာ highlight အနေနဲ့ကျွန်တော်ပြပေးမယ်ဒီ page owner ဘလို့အမှားမျိုးလုပ်ခဲ့မိတဲ့ကျွန်တော် straight TV page quality အနေနဲ့ပြတော့ခဲ့လဲဆိုရင်ဒီ page owner သူရဲ့ page မှာ post မှညာတင်ပြီးသွားတယ်အခုလိုမျိုး video တင်ပြီးသွားတဲ့ခါမှာအဲ့ဒီ video ရဲ့နောက်မှာတချင်းတန်လေးတွေဖွင့်ပြီးမှသွားတယ်နောက်ခံတချင်းထည့်ပြီးမှ video တင်ပြီးသွားတဲ့အတွက်ကြောင့်မို့ video တော့ original video ဖြစ်တယ်ဒါပေမဲ့ video မှာထည့်ထားတဲ့တချင်းက copyright video ဖြစ်တဲ့အတွက်ကြောင့်အဲ့ဒီ copyright video တဆင့် copyright ထိမှသူရဲ့ page မှာအခုလို straight TV page quality အနေနဲ့ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော် page မှာ video တင်ပြီးသွားမယ် original video တင်ပြီးသွားတယ်ဆိုရင်နောက်ခံတချင်းထည့်ပြီးလုံးဝတော့လို့မရဘူးတကယ်လို့ page မှာ live stream လုပ်ပြီးစေရောက်နေတယ်ဆိုရင် live stream မှာကျွန်တော်တို့နောက်ကနေတချင်းနဲ့ဖွင့်နိုင်မျိုးတို့ YouTube ကနေဖွင့်နိုင်မျိုးတို့ဆိုလို့ရှိရင်ကျွန်တော် page ကအနည်းနဲ့အမြန် copyright ထိမှ page quality အနေနဲ့ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ error နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဆိုရင်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား website တက်ပုံတွေသူများ page အခြား social media တက်ပုံ download ဆွဲပြီးတေချာ edit မလုပ်ဘဲနဲ့သူရဲ့ page မှာတင်ပြီးတော့တဲ့အတွက်ကြောင့်မို့အခုလိုမျိုး straight ထိမှ page quality အနေနဲ့ဖြစ်သွားခဲ့တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးနောက်တစ်ခုဒီ page owner သူ page မှာတင်ထားတဲ့ content post တွေကိုသူကိုယ်တိုင်အခြား group ပေါင်းများစွာမှာခဏ sharing လုပ်ပြီးသွားတဲ့အတွက်ကြောင့်မို့သူရဲ့ page က not recommendation page ကို add risk ဆိုပြီးမှ page မှာ reach တွေ engagement ကျတော့ခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးပြီးလို့ရှိရင်ဒီမှာသူရဲ့ page ရဲ့ partner ဝင်ရှိမှလည်း register မှာရှိဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့သူရဲ့စာဒီ page quality မှာအနည်းဖြစ်တော့ခဲ့တဲ့ပြီး reach engagement ကျတော့ခဲ့တဲ့ပြီးလို့ရှိရင် partner ဝင်ရှိမှလည်းအနည်းဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့ဒီ page ကိုကျွန်တော်တို့တေချာ setup လုပ်လို့ပြီးတော့ခဲ့တဲ့အတွက်ကြောင့်မို့ Facebook team ကို request debut team ကိုဒီနေ့ပတ်သက် process အသေးစိတ်လုပ်ပြီးကျွန်တော်ပြရှင်းပြပေးမယ်ကျွန်တော် page မှာ request review မတင်ခင်အိမ်ဆုံးကျွန်တော် page မှာဘယ်လို content မျိုးတင်ထားမိတယ်ဘယ်လိုအမှားမျိုးရှိရဆိုအဲ့ဥစ္စာအားလုံးစစ်ဆေးပြီးမှအခုနပြောတဲ့အတိုင်းကျွန်တော်တို့ copy post copy content ရှိရင်အဲ့ဒီ copy post copy content ကိုဒီ page ကနေအားလုံးဖြတ်ပြီးဖယ်ရှားပြီးဆိုမှတည်းကျွန်တော်တို့ဒီ page မှာဘယ် admin ထိတို့ဒီ page ကို strike လုပ်ခဲ့ဒီ admin ကိုဒီ page ကနေ remove လုပ်ပြီးမှ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တင်တာလင်းကားချဖို့ပြသခဲ့ပြီးလင်းကားရရှိတော့ခဲ့ပြီးဆိုမှအဲ့ဒါမှကျွန်တော်တို့ request review တင်လို့ရတဲ့အတွက်ကြောင့်မို့ဒီ page ကိုကျွန်တော်တို့အားလုံးစစ်ဆေးပြီးမှလုပ်ထားတဲ့အတွက်ကြောင့်မို့ request review တင်ဖို့အစနစ်ဖြစ်တဲ့အတွက်ကြောင့်မို့ request review တင်ဖို့ဒီနေ့ပတ်သက်ပြီးအားလုံးအသေးစိတ်ကျွန်တော်ပြပေးမယ်အတွက်ကျွန်တော် affiliate တင်ဖို့ link လေးဖွင့်ထားရှိတယ်ကျွန်တော် link ထဲကျွန်တော် direct ပေါ်လိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုကျွန်တော်နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီမှာ affiliate တင်သွားရပါမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် delete all your post ဆိုပြီးရှိရပါတော့ကျွန်တော် page မှာဘယ်နေရာအမှားရှိတယ်ဘယ်နေရာဘယ် content တင်ထားမိရမသိဘူးဆိုရင်တော့ကျွန်တော် page မှာရှိတဲ့ content မှန်တယ်အားလုံး select all လုပ်ပြီး delete လုပ်ပြီးမှ admin ချင်းပြီး post တင်တာလင်းကဆက်ဖို့ပြတော့ခဲ့ပြီးနှစ်ပတ်သုံးပတ်ရှိတော့ခဲ့ပြီးဆိုရင်အဲ့ဒါမှကျွန်တော်ဒီကနေ့ request ပြီးတင်သွားရမယ်ဒီ page ကိုတော့ကျွန်တော်ကိုယ်တိုင်တေချာလေးစစ်ဆေးပြီးလုပ်ထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီကနေ့ request review တင်တော့ပေးပါမယ်ဒီ page owner ကလည်းရှေ့ဆက်ပြီးသူရဲ့ page မှာဘယ်လို post ဘယ်လို content တင်သွားရမယ်ဘယ်လို edit လုပ်ပြီးတင်သွားရမယ်ဆိုပြီးမှအားလုံးပြောပြရှင်းပြတဲ့အတွက်ကြောင့်မို့ဒီ page owner အားလုံးနားလေသဘောပေါက်ထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာ step by step ကျွန်တော်လုပ်ပြပေးမယ်ဒီနောက်မှာတစ်ချက် page လုပ်ပြီးထည့်သွားရပါမယ်ကျွန်တော်ဒီမှာဆိုရင် email တစ်ခုထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်ဒီနာမည် request review တင်ရမှာစာသားထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီမှာစာသား SMS လောက်တာရှိတယ်ကျွန်တော်ဒီစာသားကျွန်တော်တစ်ချက်ထည့်သွားရပါမယ်အဲ့အတွက်ကျွန်တော် page link ကိုတစ်ချက် copy ကူးရမယ်အတွက်ကြောင့် page link တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီနေရာမှာ link တစ်ချက်ချိန်လိုက်ပါမယ်ပြီးလို့ရှိရင်ဒီဥစ္စာလေးခဏကြာကျွန်တော် request review တင်တဲ့အခါမှာလိုအပ်တဲ့အတွက်ကြောင့်မို့တစ်ခါလေးချိန်လိုက်မယ်ပြီးရင်တော့ဒီစာသားလေးတစ်ချက် copy ကူးလိုက်ပါမယ်အဲ့တော့ကျွန်တော်ဒီစာသားလေးတစ်ချက် copy ကူးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့အခုနဲ့နေတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်မယ်ကျွန်တော်ဒီ organ နာမည်လေးတစ်ချက်ဖြတ်လိုက်မယ်အခုဖြတ်လို့ပြီးသားခဲ့ပြီဆိုရင်ကျွန်တော်ဒီကနေ submit ဆိုပြီးနေပြီးပို့လိုက်မယ်ဒီလိုပို့လိုက်ပြီဆိုရင်ဒါ Facebook team review တော့ရောက်တော့ခဲ့ပြီကျွန်တော်တို့ request review တင်ရတဲ့အရင်လွယ်ကူတယ်ဒါပေမဲ့ကျွန်တော် page ကိုတေချာစစ်ဆေးပြီးမှ request review တင်ပြီးတော့ရပါတယ်ကျွန်တော်ဒီ plan တင်ပြီးတော့လို့မရပါဘူးเนาะတချို့ကြောင့်လည်းမသိနားမလဲပဲလုပ်ပြီးတော့တဲ့ခါမှာသူတို့ page ကတချို့ unpublished ဖြစ်တာခဲ့တဲ့မျိုးပါညာရှိတဲ့အတွက်ကြောင့်မို့အထူးကြီးဆက်ဖို့လိုအပ်ပါတယ်ကျွန်တော်ဒီ setup ပြီးတော့ခဲ့ပြီဆိုရင်နောက်တစ်တင်နေရာ request review တင်ပြီးတော့ရမယ်အတွက်ကြောင့်အဲ့နေရာကျွန်တော် direct တော့လိုက်ပါမယ်ကျွန်တော်ဒီနေရာရောက်မယ်ဒီနေရာရောက်ပြီဆိုရင်ကျွန်တော်ဒီဥစ္စာလေးတစ်ချက်ထောက်ပြီးမှကျွန်တော်ဒီမှာ page နဲ့ပတ်သက်ပြီးဖြစ်တဲ့ကျွန်တော် page ကိုယူပြီးတော့မယ်တချို့ကျတော့ဒီ Facebook account မှာ post တင်တဲ့အခါမှာဖြစ်သွားခဲ့တဲ့ကျွန်တော်ဒီ profile ယူပြီးတော့ရတယ်ပေါ့နော်ဒါကြတော့ page အတွက်ဖြစ်တဲ့ကျွန်တော် page ကိုယူတော့ပြီးမှကျွန်တော်ဒီမှာစာသားတစ်ခုရေးထည့်အခုနစာသားလေးပဲတစ်ချက်ပြန် copy ကူးပြီးမှကျွန်တော်ဒီမှာ
page လုပ်ပြီးထည့်ပြီးမှကျွန်တော်ဒီစာသားတစ်ချက်ဖြတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot ထည့်သွားမယ်လို့ကျွန်တော်အခုနကတော့ screenshot ဆွဲတဲ့ဥစ္စာကျွန်တော်ဒီမှာတစ်ခါလေးယူထည့်လိုက်ပါမယ်ကျွန်တော်ဒီမှာလာပြီးဆိုအခုနဆွဲတဲ့ screenshot ဒီဥစ္စာဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက် select လုပ်ပြီးမှကျွန်တော် open နေလိုက်ပြီးတော့ကျွန်တော်ဒီမှာလာပြီးဆိုရင်ကျွန်တော်ဒီကနေ submit ဆိုပြီးနှိပ်ပြီးတော့လိုက်မယ်ကျွန်တော်ဒီ request review တင်ဖို့တင်နေကြတော့ကျွန်တော်ဖုန်းနဲ့လည်းလုပ်တော့ရတယ်ဖုန်းနဲ့ဆိုရင်ကျွန်တော်ဒီ Chrome browser မှာ Facebook login ဝင်မှာ desktop site ပြောင်းမှာ deposit step by step လုပ်တော့ရပါတယ်နောက်ဆုံးတင်နေရကျွန်တော် request review တင်ဖို့ကြံတဲ့အတွက်ကြောင့်အဲ့နေရာကျွန်တော် direct တော့လိုက်ပါမယ်ဒီနေ့တစ်ချက်လာပြီးဆိုဒီ forum တစ်ချက်နေပြီးတော့မယ်ကျွန်တော် page မှာ strike ထိထားတဲ့ဥစ္စာဒီ3ချိန်4ချိန်တော့ထိထားတဲ့အတွက်ကျွန်တော်ဒီနေရာမှာဖြစ်မနေ request review လာပြီးတင်ရမယ် corporate affiliate form ပေါ့နော်ပြီးရင်ဒီဥစ္စာ select လုပ်ပြီးမှကျွန်တော်ဒီမှာ page number တစ်ချက် copy ကူးပြီးထည့်တော့ရပါမယ်ပြီးရင်တော့ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးမှကျွန်တော်ဒီမှာ email တစ်ခုထည့်ပြီးကျွန်တော်ဒီဥစ္စာတစ်ချက်ထောက်ပြီးမှကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့ URL တစ်ချက် copy မယ်ပြီး page လို့ထည့်ပြီးမှကျွန်တော်ဒီမှာ request review တင်မှာစာသားပါနော်ပထမတင်တဲ့ဒီစာသားဖြစ်တယ်ဒုတိယတစ်ခါမှဒီစာသားထည့်သွားမယ်ဒီစာသားဆိုကျွန်တော်ပထမမသိနားမလဲပဲ unoriginal content ဆိုတော့ကျွန်တော် copy content misuse content နောက်ကန်တခြင်းထည့်တဲ့ bio ဖြစ်တော့ခဲ့တဲ့ content နဲ့ပတ်သက်ပြီးတင်ပြီးတဲ့အတွက်ကျွန်တော်ဖြစ်တော့ခဲ့တဲ့ဆိုတော့အကြောင်းနဲ့ပတ်သက်ပြီးအခုနားလေသဘောပေါက်ပြီးအားလုံးဖြတ်ပြီးမှ own video own image လောက်ပဲတင်ထားဆိုတော့အကြောင်းနဲ့ပတ်သက်ပြီးပေါ့နော်ဒီဥစ္စာတစ်ချက် copy ကူးပြီးသွားရပါမယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီနေရာတစ်ချက် page လုပ်ပြီးထည့်ပြီးမှကျွန်တော်ဒီအောက်မှာဆိုရင်အခုနောက်တိုင်း screenshot တစ်ချက်ထည့်သွားရပါမယ် page quality အနေနဲ့ဖြစ်တဲ့ screenshot ထည့်မယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီကနေ submit ဆိုပြီးနေပြီးပို့လိုက်ပါမယ်ကျွန်တော်ဒီနေရာမှာဒီပုံစံပေါ်ပြီးဆိုရင်ကျွန်တော်ဒီမှာemail မှာသူကပေးပို့လာတဲ့ကျွန်တော်ကဏ္ဍ6လုံးထည့်သွားမယ်အတွက်ကျွန်တော်အဲ့ဒီကဏ္ဍ6လုံးကျွန်တော်တစ်ချက် copy လုပ်လိုက်ပါမယ်ဒီဥစ္စာလေးပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော်ဒီနေ့တစ်ချက် page လုပ်ထည့်လိုက်ပြီးပါကျွန်တော်ဒီကနေ confirm ဆိုပို့လို့ရှိရင်ပြန်မှာဒီ I'm not robot တစ်ချက် click နေပြီးတော့ရပါမယ်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် verify လုပ်ပြီးတော့ရင်ကျွန်တော်ဒီ corporate affiliate from ပို့တဲ့အခါမှာ AS security နည်းနည်းတင်တဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာလေးတစ်ချက်နေပြီး verify လုပ်ပြီးတော့ရပါမယ်ကျွန်တော်ဒီ I'm not robot ကို verify လုပ်ပြီးတော့ခဲ့ပြီးဆိုမှလည်းကျွန်တော်ဒီကနေ submit ဆိုပြီးနေပြီးတော့ရပါမယ်ကျွန်တော်ဒီဥစ္စာခဏစောင့်မယ်ကျွန်တော်ဒီ user submit နေပြီးတော့လိုက်ဆိုတော့ဒီပုံစံလေးဖြစ်တော့ခဲ့တာ update တစ်ခုပေါ့နော်အတွက်ဒီမှာတစ်ချက်ကြည့်မစင် from submit successfully ဖြစ်တော့ခဲ့ကျွန်တော်ဆိုပို့ရအောင်မြင်တော့ခဲ့ပြီကျွန်တော်တို့ email မှာတော့ receive လုပ်ပြီးပါညာဆိုပြီးပြောတဲ့အတွက်ကျွန်တော်ဒီ user တစ်ချက် okay နေတော့မှာကျွန်တော်တို့ email မှာတကယ်တော့ response လုပ်ပြီးတော့ကျွန်တော်တစ်ချက်တော့ကြည့်လိုက်ပါမယ်အဲ့တော့ဒီ user တစ်ချက်နေမှာကျွန်တော်မှာပေါ့နော်နှစ်ခုလာတယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ခုနေတော့ဖြစ်မယ်ဆိုကျွန်တော်ပို့တဲ့ဥစ္စာသူတို့ဘက်ကစစ်ဆေးရဆိုတော့အကြောင်းနဲ့ပတ်သက်ပြီးသူကပြောတယ်ပေါ့နော်သူတို့ဘက်ကစစ်ဆေးလို့ပြီးတော့ဖြစ်ပြီးဆိုကျွန်တော်ပြန်မှာသူတို့ response လုပ်ပြီးလာမယ်အဲ့ဒီ response ကျွန်တော်တစ်ချက်ကြည့်မှလိုအပ် data ဆိုလို့ရှိရင် page နောက်တစ်ချိန်ပြန်မစစ်ဆေးပြီးမှပြန်မှလုပ်ရပါမယ်ဒါပေမဲ့ကျွန်တော်ဒီ page ကိုကျွန်တော်ကိုယ်တိုင်တေချာလေးအသေးစိတ်စစ်ဆေးထားတဲ့အတွက်ကျွန်တော်ဒီ page က 100% ပြန်ဆင်းတော့ခင်ဗျဒီ page ပြန်ဆင်းတော့ခဲ့ပြီဆိုရင်ဒီ video မှာကျွန်တော်တက်ဆက်တဲ့လုပ်ပြီးကျွန်တော် video တင်ပြီးတော့ပါမယ်လောလောဆယ်ဒီ video ကျွန်တော် post လုပ်ပြီးတော့လိုက်ပါမယ်